ကိုထင်းနဲ့နှစ်နှစ်ခွဲလောက်ရှိမယ်နှစ်နှစ်ခွဲသုံးနှစ်လောက်ပေါ့နော်အဲနှစ်နှစ်ခွဲလောက်ပဲရှိမှာပေါ့ဟုတ်ကိုကအနုပညာကိုနှစ်20ကျော်လောက်ကိုတေချာလောက်ကင်ခဲ့တဲ့လူဖြစ်တဲ့အတွက်ကိုရဲ့သွေးတဲ့သားထဲမှာဒီပိုးကလုံးဝလည်းဖျောက်လို့လည်းမရတော့ဖောက်ထုတ်လည်းပြောင်းမှာမဟုတ်ဘူးတန်းနိုင်တော့တနေ့ကိုတတိဝင်တိုင်းမင်းလို့ရမယ်အလုပ်တွေအများကြီးရှိတယ်လို့ရအောင်မယ်အဓိကကတော့အနည်းဆက်ဆုံးမိသားစုအတွက်ပြီးသွားရင်ဆွေမျိုးသားချင်းအတွက်ပြီးရင်ပတ်ဝန်းကျင်အတွက်ပြီးရင်ရုပ်ရှင်လောကအတွက်ပေါ့နော်အဲ့လိုမျိုးဖြည်းဖြည်းချင်းကိုတိဆောက်သွားမှာဖြစ်တဲ့အတွက်ကိုခုနညီမလေးပြောသလိုပြန်ပြီးတော့ဝင်လာရတာကတော့တော်တော်လေးထူးဆန်းပါတယ်ကိုဖရာတရားယေရှုကြောင့်လို့ပဲကိုယူဆပါတယ်ညီမလေးအဲ့အတွက်လည်းဒီရတဲ့အခွင့်အရေးကိုတော့ကိုလက်လွတ်စပယ်လုံးမှာမဟုတ်ဘူးလို့ကိုအလုံးရှိမှကိုပြောချင်ပါလေ ဇလန်းရွေးချယ်မှုကတော့ခုနပြောသလိုကိုဒီအခုဝင်လိုက်တာကိုဇက်ပုနေရာမျိုးကိုပဲကိုတာဂက်ထားပြီးတော့အဓိကကိုတို့အရင်တော့ကိုတို့လေးစားအားကြခဲ့ရတယ်ကိုရဲအောင်ကိုမင်းဦးပေါ့နော်အဓိကသူတို့အခုရိုက်နေတဲ့နေရာမျိုးကိုပဲကိုဝင်တယ်အဖေကန်းလည်းရိုက်မှာပဲကိုတိုင်လည်းအခု42နှစ်ဖြစ်သွားပြီဆိုတော့အဖေကန်းအကိုကြီးခန်းပေါ့နော်ဒီလိုပဲလူကြီးခန်းကနေပြီးတော့ကိုအကောင်းဆုံးပြန်ပြီးတော့ရိုက်มาဖြစ်တဲ့အတွက်ဇလန်းရွေးချယ်မှုကတော့ကိုထင်တယ်ဟိုအခုလဲကိုတို့ရုပ်ရှင်လောကကြီးကတော်တော်လေးပြောင်းလဲနေပြီလို့ကိုထင်တယ်တော်တော်လေးကိုအခုအကောင်းဆုံးလုပ်နေကြတာပေါ့နော်အဲ့အတွက်လဲကိုတို့ကိုငားကလေးကတော့ဟိုတော်ယုံတိုင်ယုံနေရာမျိုးလဲငားမှာမဟုတ်ဘူးလို့ကိုထင်ပါတယ်ဟိုသူ့ဇက်ကောင်ဇရိုက်တစ်ခုတော့ပြီးมาအဲ့ဒီဇက်ကောင်ဇိုက်ပေးတဲ့ဒါရိုက်တာကပေးတဲ့ဇက်ကောင်ဇိုက်ကိုတခမ်းမဲ့ဖြစ်ဖြစ်နှခမ်းမဲ့ဖြစ်ဖြစ်ကိုအကောင်းဆုံးပြပြအောင်တရုပ်ဆောင်သွားဖို့ပဲကိုပြင်ဆင်မှုစဉ်းစားထားတယ်အခုအားပေးတဲ့ဟိုဒီတစ်ခေါက်ပြန်ဝင်လာတဲ့အချိန်မှာအားပေးတဲ့ပရိသတ်ကြီးအတွက်ကိုတော့တေးကြပါတယ်ကိုဂျေဇူးဘယ်တော့မှမကမ်းပါဘူးတစ်သက်လုံးကိုကိုအကောင်းဆုံးကြိုးစားသွားပါမယ်လို့ဂရုပေးပါတယ်